1385ခုနှစ်ဝါကောင်းလဆန်း9ရက်2023ခုနှစ်ဩဂုတ်လ15ရက်နေ့ညတွင်ကိုမျိုးဓမ္မတုဒ္ဒတော်ရသာသနာရေးတာ၌သုဒ္ဓကျေမြောက်ဝါတွင်3လတရားကျင့်သုံးကြရာတွင်ဟောကြားအပ်သောတတိပညာချုပ်တဲ့ပါလျင်တရားတော်လို့ရှိသိရှိတတ်တဲ့ရှိရမယ့်တတိနဲ့ပညာချွတ်တဲ့ရင်ဖြစ်ပေါ်လာနိုင်တဲ့မကောင်းကျိုးဆိုးကျိုးတို့ကိုဗုဒ္ဓမြတ်စွာဖော်ပြခဲ့တဲ့တရားဒေသနာဟောကြားလာကြမယ်ရှိဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနဲ့မင်းဗြဟ္မာမင်းတို့ဤပုစင်ကိုယောပူဇော်သူကိုကံတော်မူတိုက်ပါပေထသောအရဟတော1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်ကြွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံညာကိုအောင်တော်မူနိုင်သောမူတ္တပါပိထသောအရဟတောတန္တရာစေကံကွက်တို့ကိုပေဖြက်ခုထွင်းသုတ်တင်သောမူတ္တပါပိထသောသမ္မာသံဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတော်ဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ6လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှိခိုးပါ၏ရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကတော့ယူကျူလက်ဆုံမူကရှိခိုးပါ၏ရှင်ဘုရားอ
သတိပညာချုပ်တက်လာရင်ဘာဖြစ်နိုင်တယ်လဲလို့ရှိတဲ့ရှိလိုက်တဲ့ရှိရမယ်သတိနဲ့ပညာမရှိရင်ဖြစ်လာနိုင်တဲ့ဖြစ်တွေကိုဘုရားရှင်မိကြတဲ့တရားဒေသနာပေါ့ဘုရားဤပုဂ္ဂိုလ်ဒီတရားကျင့်သုံးအာထုတ်တယ်ဆိုတာကတတိနဲ့ပညာပြည့်စုံအောင်ကျင့်နေတာယုံနဲ့နှစ်ပါးတတိထားနေတယ်ယုတ်တရားနဲ့တန်တရားပိုင်းခြားထင်တယ်သိမြင်တဲ့ပညာတွေဖြစ်အောင်ကြိုးစားနေတယ်ပေါ့အဲ့ဒီတတိပညာနှစ်ခုချွတ်တည်ရင်နဲ့အချက်နဲ့အကြောက်တွေပဲချွတ်တည်သွားတယ်လို့ဘုရားဟောပါတယ်။နော်အလုံးမှတ်မြအောင်ဆိုကြည့်တတိပညာချွတ်တည်ခါချွတ်ရှာရှက်ကြောက်တာတတိပညာချို့တဲ့ခါချို့ရှာရှက်ကြောက်တာတတိပညာချို့တဲ့ခါချို့ရှာရှက်ကြောက်တာတတိနဲ့ပညာချို့တဲ့လာရင်အရှက်အကြောက်လေချို့တဲ့သွားလိမ့်မယ်ဘာနဲ့ပါချို့သွားတတိပညာမရှိရင်တတိနဲ့တမ္ပဇင်နဲ့ဒီနှခုမရှိရင်ဟိရိနဲ့ဩတ္တပလည်းမဖြစ်တော့ဟိရိဆိုတာကမကောင်းမှုကိုရှက်ခြင်းမကောင်းမှုပြုရမှာကိုရှက်ခြင်းပေါ့ဩတ္တပဆိုတာကမကောင်းမှုကိုပြုရမှာကြောက်ခြင်းနော်ရှက်တယ်ကြောက်တယ်တဘောကရှက်တယ်ကြောက်တယ်ဆိုတာကအကုသိုလ်စုမကောင်းမှုကိုပြုလုပ်ရမှာကိုရှက်ချင်းနဲ့ကြောက်ချင်းလို့ယူရမှာပေါ့ကဲတို့ကယောဂီပုဂ္ဂိုလ်တွေတရားဓမ္မကျင့်ကြံပွားများအထုတ်နေတဲ့သူတွေယောဂီပုဂ္ဂိုလ်တွေဖြစ်နေတဲ့အတွက်ကြောင့်မို့လို့တို့မှာအကုသိုလ်တရားတွေကိုရှောင်ကြဉ်ရမယ်အကုသိုလ်တရားတွေကိုမလုပ်ရဘူးအကုသိုလ်တွေကိုမပြုရဘူးလို့ကိုမဘာရှိနေရမလဲဆိုလို့ရှိရင်ဒီအကုသိုလ်တရားတွေကိုရှောင်ကြဉ်ဖို့အတွက်တတိမလုပ်ဘူးလားဒါကတော့အကုသိုလ်ဖြစ်တယ်ဒါကတော့မကောင်းမှုဖြစ်တယ်လို့သိနာလေတဲ့ပညာပညာလေးပဲမလိုဘူးလားမှန်ပါဗျာအဲ့ဒီသတိပညာမပါလိုက်တာ ਨੇ တပြိုင်နဲ့သတိပညာလွတ်သွားပြီဆိုတာ ਨੇ အကုသိုလ်ကိုရှင့်ရမှန်းလေမသိတော့ဘူးကြောက်ရမှန်းလေမသိတော့ဘူးဒါလို့ဆိုလို့ရှိရင်အချက်ကြောက်ဆိုတာရှိသေးလားရှိပါဘူးလှုပ်တင်တယ်မလှုပ်တင်ဘူးပြုတင်တယ်မပြုတင်ဘူးပြောတင်တယ်မပြောတင်ဘူးလို့နှိုင်းချိန်စင်စားသုံးဖြတ်ဝေဖန်နိုင်တယ်သတိပညာလွတ်ကင်းသွားတာနဲ့တပြိုင်နက်အချက်ကြောက်တရားတွေပျောက်သွားတယ်ကေယောဂီဆိုတဲ့အမှတ်တင်ညာတွေလည်းပျောက်သွားတယ်အဲ့ဒီအချက်ကြောက်မရှိဘူးဆိုလို့ရှိရင်အိန္ဒြေစောင့်စည်းထိမ့်သိမ့်မှုလည်းချွတ်တဲ့တယ်တဲ့ဆိုအချက်ကြောက်ချွတ်လေအိန္ဒြေဆောင်လေးချွတ်တဲ့တာဆောင်လေးချွတ်တဲ့တာရှက်ကြောက်ချွတ်လေးအိန္ဒရေဆောင်လေးချွတ်တဲ့တာဆောင်လေးချွတ်တဲ့တာရှက်ကြောက်ချွတ်လေးအိန္ဒရေဆောင်လေးချွတ်တဲ့တာဆောင်လေးချွတ်တဲ့တာရှက်ကြောက်ကိုထိမ့်သိမ့်ဖို့ဣရိယတပတ္တိယတိကင်းမဲ့သွားပြီဆိုရင
ဟိရိဩတပတိယသည်ကင်းမဲ့နေတဲ့သူသည်ဣန္ဒြေစောင့်စည်းထိမ့်သိမ့်မှုလေယော့လာ रे ကရှေ့အမှန်လည်းမသိကြောင်းအမှန်လည်းမသိဘူးလို့ဖြစ်လာပြီဆိုရင်မျက်စိနာနာကောင်းတရားကိုစိတ်ထိမ့်သိမ့်တာရှိသေးလားခုဘာလို့ထိမ့်နေတော့တို့ကဒါမျိုးနေလို့မသိဘူးဒါလို့ပြောလို့မသိဘူးဒါလို့လုပ်လို့မသိဘူးဆိုတဲ့เนาะရှက်ကြောက်နေရှိလို့ထိမ့်နေတာပေါ့ရှက်လည်းမရှက်တော့ဘူးကြောက်လည်းမကြောက်တော့ဘူးဆိုလို့ရှိရင်ထိမ့်သေးလားအိန္ဒြေစောင့်စည်းထိမ့်သိမှုလေကင်းမဲ့ကုန်တယ်အိန္ဒြေစောင့်စည်းထိမ့်သိမှုကင်းမဲ့သွားပြီဆိုလို့ရှိရင်ဘာပြက်လာတော့ဆိုတော့သီလပြက်တယ်ဘာပြက်တော့သီလပြက်ပါဘုရားမျက်စိနာနှကောင်းလျာကိုစိတ်ကိုမစောင့်နိုင်မထိမ့်နိုင်ရင်ကိုကျင့်သီလလည်းပဲထိမ့်ဖို့လွယ်သေးလားဆိုအိန္ဒြေစောင့်တာချွတ်တဲ့လားချုပ်ပါဆောင်သီလာဣန္ဒြေဆောင်တာချွတ်တယ်လားချုပ်ပါဆောင်သီလာဣန္ဒြေဆောင်တာချွတ်တယ်လားချုပ်ပါဆောင်သီလာဣန္ဒြေဆောင်စီထိမ့်သိမ့်မှုတည်းချွတ်တယ်လားမေဆိုရင်ပါလေလွတ်လာတော့သီလစောင့်ထိန်မှုလေချွတ်တဲ့လားလေကဲအဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့သီလရှိသေးရလားရှိပါဘူးဗျာ။ဒါသီလရှိဖို့အတွက်ဘာထိန်ရ?ဣန္ဒြေထိန်ရ။ဣန္ဒြေထိန်နိုင်ဖို့အတွက်ဘာရှိရ?ရှက်ကြောက်ရှိရ။ရှက်ကြောက်ရှိဖို့အတွက်ဘာလိုတော့?သတိပညာမလိုဘူးလား?ကဲသူ့ဂွင်းဆက်ဖြစ်နေတဲ့သဘောတရားတွေပေါ့သီလလုံအောင်နေခြင်းတဲ့ပုဂ္ဂိုလ်သည်ကိုကျင်သီလကိုလုံကျော်အောင်စောင့်တည်ထိမ့်သိမ့်ခြင်းနဲ့သူသည်ဣန္ဒြေစောင့်စည်းထိမ့်သိမ့်မှုမှပြည့်စုံစွာနဲ့ထိမ့်နိုင်ရမယ်မျက်စိနာနာကောင်းလျာကိုစိတ်ကိုပတ်လုံးနဲ့ထိမ့်နိုင်မှသာလျှင်သီလရှိမယ်ဟုတ်ပြီလားကဲသီလမရှိတဲ့သူဘာတွေချို့လားသမာဓိချုပ်မယ်ပေါ့ဆိုသီလစောင့်ထိန်သီလချုပ်တဲ့ကချိုးရသမာဓိပါစောင့်ထိန်သီလချုပ်တဲ့ကချိုးရသမာဓိပါဆောင်ထိန်သီလချိုးတဲ့ကချိုးရသမာဓိပါသီလချိုးရင်းရင်သမာဓိလည်းချိုးရင်းမယ်သီလမရှိရင်သမာဓိဖြစ်လားဖြစ်ပါဘူးဗျာတော့အရေးကြီးတယ်နော်ကိုသမာဓိမဖြစ်ဘူးစိတ်မတည်ကြည်ဘူးစိတ်မငြိမ်ဘူးဆိုလို့ရှိရင်ဘာကိုလဲပြန်ကြည့်ရသီလရှိမရှိဆိုတာပြန်ကြည့်ရသီလံပြည့်စုံမပြည့်စုံဆိုတာကိုဗာနဲ့ကြည့်မယ်ဣန္ဒြေစောင့်စည်းထိမ့်သိမ့်မှုတွေဘလောက်ရှိတယ်ဒါကိုပြန်ကြည့်တို့ဘလောက်ထိမ့်နိုင်လဲပေါ့မျက်စိနာနှာခေါင်းလျာကိုယ်စိတ်ဣန္ဒြေ6ပါးတကား6ပါးကိုလုံအောင်မပိတ်နိုင်တဲ့သူသီလလည်းမလုံနိုင်ဘူးဟုတ်ပြီလားကဲသီလကိုဘုရားကာကွယ်ပေးတာဣန္ဒြေစောင့်စည်းထိမ့်သိမ့်မှုကကာကွယ်ပေးတာမကြည့်တဲ့နာမကြည့်ဘူးနားမထောင်တဲ့နာနားမထောင်ဘူးမပြောတဲ့နာမပြောဘူးမလုပ်တဲ့နာမလုပ်ဘူးပေါ့ဣန္ဒြေထိမ့်လိုက်ပြီဆိုတာနဲ့တပိုင်နဲ့သီလလုံနေသီလလုံကြုံရင်တဲ့သီလရဲ့ထောက်ပတ်နဲ့သမာဓိလည်းဖြစ်လာတယ်ကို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 သီလမစင်ကြယ်ပါဘူးလို့သိနေတဲ့သူကစိတ်လေးပဲဘုန်းကြီးတို့ပြိတ္တညိမ်ဖို့လွယ်လားမလွယ်ပါဘူးသီလမရှိရင်သမာဓိမရှိဟုတ်ပြီလားသီလရှိမှဘာရှိကဲအခုတနေ့နှစ်ချိန်သုံးချိန်သီလခံယူစောင့်တည်နေကြတယ်ဆိုတာကိုယ့်ရဲ့သီလကို
လုံးကျုံအောင်ပေါ့နော်ကဲတကယ်သာတည်တည်ကြာကြာကြည့်လို့ရှိရင်ကိုယ်တီလာလုံတစ်ထက်လုံလာမယ်တီလာတီဖြူစင်တစ်ထက်ကိုဖြူစင်လာမယ်နေ့တိုင်းနေ့တိုင်းလျှော့ဖွက်နေတာပေါ့ဒီတီလာတီကိုကျင့်တရားကိုလျှော့ဖွက်နေတာပဲကဲတနေ့တီလာယူတယ်နောက်နေ့လည်းတီလာယူတယ်နောက်နေ့လည်းတီလာယူတယ်နေ့ရက်ပေါင်းများစွာတီလာစောက်ထိန်နေတယ်ဆိုတဲ့သဘောကကာယကံဝစီကံမနောကံနေစင်ကြဲလာဖို့ပါဟုတ်ပြီလားကဲဒီလောက်တောင်မှသီလစောင့်နေတယ်မစင်ကြဲသေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့အိန္ဒြေလုံလို့လားမလုံလို့လားအိန္ဒြေဘာလို့မလုံလဲလို့ကြည့်ရင်အချက်အကြောင်းမရှိလို့เนาะအကုသိုလ်ကိုရှက်ရမှလည်းနားမလဲချော့ရမှလည်းမသိဘူးဟိရိဩတ္တပမရှိရင်အိန္ဒြေမလုံဘူးဘာလို့ဟိရိဩတ္တပမရှိတော့တတိပညာလက်ကင်မထားနိုင်လို့ပြန်မသွားဘူးလားတတိပညာသည်ဘလောက်ရည်ကြီးလဲပေါ့နော်တတိနဲ့ပညာဆိုတာကိုထက်ခါထက်ခါဘုရားရှင်ကိုရောမြတ်ကြီးဟောတယ်ဒီနှစ်ခုကအတွဲအဆက်ပဲလူတယောက်မှာလက်နှစ်ဖက်ရှိသလိုခြေနှစ်ဖက်ရှိသလိုတတိနဲ့ပညာနှစ်ခုကလည်းပဲကင်းလို့မရတတိကိုပညာထောက်ကူပြုတယ်ပညာကိုတတိကထောက်ကူပြုတယ်အခုဘယ်လက်ကပေးနေတယ်ဆိုလို့ရှိရင်ပေးနေတဲ့ဘယ်လက်ကိုညာလက်နဲ့မစေးဘူးလားစေးပါဘူးကဲ6တောက်တစ်ဖက်ပေးတယ်ဆိုလို့ရှိရင်အဲ6တောက်တစ်ဖက်မှာပေးနေတဲ့ညစ်ကြီးကိုကျန်တဲ့6တောက်တစ်ဖက်နဲ့မတုတ်သင်ဘူးလားအဲ့ဒီလိုပဲတတိပညာမှီပြုတ်နေရတတိလည်းရှိရမယ်ပညာလည်းရှိရတတိပညာနှစ်ပန်းချုပ်တယ်ပါရင်ပါချုပ်မယ်ရှက်ကြောက်ချုပ်မယ်ရှက်ကြောက်ချုပ်ရင်ဣန္ဒြေစောင့်စည်းထိန်သိမ်းမှုတွေချုပ်တယ်မယ်ဣန္ဒြေစောင့်စည်းထိန်သိမ်းမှုချုပ်တယ်ရင်သီလပြည့်မယ်သီလပြည့်ရင်သမာဓိလည်းပြည့်မယ်ဆိုသမာဓိချုပ်ကဟုတ်မှန်စွာသီယဉဏ်ချို့လားသမာဓိချို့ကဟုတ်မှန်စွာသီယဉဏ်ချို့လားသမာဓိချို့ကဟုတ်မှန်စွာသီယဉဏ်ချို့လားသမာဓိတရားတွေချုပ်ယွင်းလာမယ်ဆိုရင်ဟုတ်တိုင်းမှန်စွာသိမြင်တဲ့ဉာဏ်တွေဘာလားဘာဖြစ်လာမလို့ချုပ်တဲ့လာမယ်ယထာဘူတဉာဏ်အဟုတ်အမှန်ကိုသိတဲ့ဉာဏ်ဘာလို့သိတော့အဟုတ်ကိုလည်းသိတယ်အမှန်ကိုလည်းသိအဲ့ဒီအဟုတ်ကိုသိအမှန်ကိုသိတဲ့ဉာဏ်သည်သမာဓိကိုခြေခံနေနော်သမာဓိမပိုင်ယထာဘူတံပိတ်ခွေဟုတ်တိုင်းမှန်စွာသာမသိနိုင်ဘူးဆိုရင်သမာဓိသာမရှိဘူးဆိုရင်လည်းအတ္တမဟိတောပိတ်ခွေယထာဘူတံနပဇာနာတိပိတ်ခွေရံတော်မြတ်ဝจิตသားတို့အတ္တမဟိတောတည်ကြည်တဲ့သမာဓိမရှိတဲ့ပုဂ္ဂိုလ်သည်ယထာဘူတံဟုတ်တိုင်းမှန်စွာသောသဘောတရားတို့ကိုနတ်ပဇာနာတိမသိနိုင်မမြင်နိုင်ပါကဲအခုတရားကျင့်တယ်ဆိုတာအဟုတ်ကိုသိဖို့ကျင့်တာအမှန်ကိုသိဖို့ကျင့်နေတာကဲဟုတ်တာတွေလည်းသိဖို့လိုတယ်မှန်တာတွေလည်းသိဖို့လိုတယ်ဟုတ်တာမှန်တာတွေကိုသိဖို့အတွက်စိတ်တီးတီးငြိမ်ငြိမ်နဲ့ရှိဖို့မလိုဘူးလားစိတ်မှမငြိမ်တဲ့ပုဂ္ဂိုလ်အဟုတ်ကိုသိမလားမသိပါဘူး။အမှန်ကိုသိမလားမသိပါဘူး။ကဲတမာတိမရှိရင်အဟုတ်အမှန်ကိုမသိ။ဘာလို့တမာတိမရှိတော့။သီလမရှိလို့မရှိတာ။သီလမရှိနိုင်တဲ့ပုဂ္ဂိုလ်သီလမှမတည်နိုင်မစောင့်နိုင်တဲ့သူသည်တမာတိဖြစ်လာဖို့မလွယ်ကူဘူး။နော်သီလစောင့်တယ်ဆိုတာစိတ်ကိုစောင့်စည်းပေးနေတာပဲ။တမျိုးပြောမယ်ဆိုရင်စိတ်ကိုစောင့်စည်းထိန်သိမ်းပြီးတော့ထိန်သိမ်းတဲ့လေ့ကျင့်ရအောင်လေ့ကျင့်ပေးနေ။သီလဆိုတာကို
တခါတည်းကြလို့ရှိရင်ဘုန်းကြီးတို့လေ့ကျင့်လို့လည်းပဲဒီပဲဖွင့်လို့ရတယ်သီလဘာလို့နေရတာလေ့ကျင့်နေတာဘာအတွက်လေ့ကျင့်နေတော့စိတ်တည်ငြိမ်အောင်လို့လေ့ကျင့်နေကဲချိုးကျင်အောင်ဤဆောင်စည်းတဲ့သီလကိုဖြည့်ကျင့်နိုင်တဲ့ပုဂ္ဂိုလ်သည်တဖြည်းဖြည်းနဲ့စိတ်ကခိုင်မာလာတယ်ခိုင်မာမာနဲ့ဖြစ်လာတယ်ပေါ့သီလမှမလုံခြုံသေးတဲ့သူသည်စိတ်တက်ခိုင်မာတယ်လို့ပြောလို့ရမှာကဲဆောင်စည်းထိန်သိမ်းမှုမှမရှိသေးတဲ့သူကစိတ်ကမခိုင်မာအောင်စိတ်မခိုင်မာတဲ့သူသည်စိတ်တည်ငြိမ်ဖို့ရလွယ်ပါလွယ်ဘူးเนาะသီလနဲ့သမာဓိမိတဟဲပြုနေတာသမာဓိနဲ့ယထာဘူတဉာဏ်ပညာကဲရုပ်တိုင်းမှန်စွာသိတယ်ဆိုတဲ့ဉာဏ်ကိုဘုန်းကြီးတို့ယထာဘူတဉာဏ်ယထာဘူတံပ္ပဇာနာတိယထာဘူတံဟုတ်မှန်သည့်အတိုင်းကိုပ္ပဇာနာတိသိမြင်ပါ၏အဟုတ်အမှန်ကိုသိတယ်မဟုတ်တာတွေသိနေတာမျိုးမမှန်တာတွေသိနေတာမျိုးကိုယထာဘူတဉာဏ်လို့မခေါ်ဘူးเนาะသိတော့သိတယ်တခါလေကြားလို့ရှိရင်ကိုသိနေတာတွေကမဟုတ်တာတွေကများတယ်ကိုသိနေတာတွေကမမှန်တာတွေကများနေတယ်ဆိုရင်အဟုတ်အမှန်ကိုသိတယ်လို့ပြောလို့ရလားမရပါဘူးခုပါဘူးသိရမှာယောဂီတွေကဘာသိရမှာအဟုတ်အမှန်ကိုသိရနော်မဟုတ်တာတွေကိုသိစီရလို့လားမလိုပါဘူးခင်ဗျမမှန်တာတွေသိစီရလို့လားမလိုပါဘူးခင်ဗျမဟုတ်တာမမှန်တာတွေသိဖို့အတွက်ကိုတရားကျင့်ဖို့တောင်းလိုရဲ့လားမလိုပါဘူးခင်ဗျတရားကျင့်နေတယ်ဆိုတာလေ့ကျင့်နေတာပဲနော်စိတ်ကိုလည်းလေ့ကျင့်ပြီးသီလဖြစ်အောင်စိတ်တည်ငြိမ်အောင်တမာတိဖြစ်အောင်သီလတမာတိဖြစ်လာတဲ့အခါမှာယထာဘုဒ္ဓဉာဏ်ဖြစ်လာအောင်ကြိုးစားရမယ်ဟုတ်တိုင်းမှန်စွာသိတဲ့ယထာဘုဒ္ဓဉာဏ်ချွတ်တဲ့ရင်တဲ့ယထာဘူတဉာဏ်မှမဖြစ်ရင်နိဗ္ဗိဒာဉာဏ်ဆိုတာလည်းမဖြစ်လာဘူးဆိုကြည့်ဟုတ်မှန်သိဉာဏ်ချို့တဲ့ဗျာချို့ဗျာညီငွေတာဟုတ်မှန်သိဉာဏ်ချို့တဲ့ဗျာချို့ဗျာညီငွေတာဟုတ်မှန်သိဉာဏ်ချို့တဲ့ဗျာချို့ဗျာညီငွေတာဟုတ်တိုင်းမှန်စွာသိတဲ့ယထာဘူတဉာဏ်ချို့တဲ့နေမယ်ဆိုရင်လည်းနိဗ္ဗိဒာဉာဏ်ညီငွေတဲ့အတိဉာဏ်နိဗ္ဗိဒာဆိုတာဘာဖြစ်တာညီငွေတာဘာဝညီငွေခန္ဓာကိုလေညီငွေတယ်ဘဝကိုလည်းညီငွေတယ်တန်တရားကိုလည်းညီငွေတယ်ရုပ်နာတရားတွေထက်ခါထက်ခါထပ်တလေလေဖြစ်နေတာကိုလည်းညီငွေတယ်အဲ့ဒါဘာညာနော်မိပိတာညာနော်ညီငွေတယ်ဆိုတာဘာလို့ပြင်းတာ ਨੇ မတူဘူးနော်တချို့ကညီငွေတယ်ပြင်းတာ ਨੇ တိတ်မကွဲဘူးအဲပြင်းပြီးတော့လုံးမလုံးချင်တာကြီးပွားအောင်တိုးတက်အောင်မလုပ်ချင်တာအိုးလောကကြီးညင်းငွေနေပြီဒီတို့လောကမှာနေရတာညင်းငွေနေပြီဒီလုတ်တင်နဲ့ညင်းငွေနေပြီဆိုတာဒီညင်းငွေတာလားပြင်းတာမလုပ်ချင်တော့တာဘာပြင်းတာညင်းငွေတာအဲ့လိုမဟုတ်ညင်းငွေတယ်ဆိုတာဘာကိုညင်းငွေခန္ဓာကိုညင်းငွေတယ်ဒီခန္ဓာကြီးမလိုချင်တော့ဒီခန္ဓာရတဲ့အတွက်ကြောင့်မို့လို့ခန္ဓာကိုရတဲ့ဒုက္ခကိုသိနာလေလို့ညင်ငွေသွားအဟုတ်အမှန်ကိုသိလို့ညင်ငွေတာဘာသိလို့ကဲဘာမှမသိတဲ့သူတယောက်ကညင်ငွေနေပြီဘဝကြီးညင်ငွေနေခန္ဓာကြီးညင်ငွေနေတန်တရားကြီးညင်ငွေနေပြီပြောလို့ဟုတ်နိုင်မလားဟုတ်နိုင်ပါဘူးဘာမှမသိသေးပဲနဲ့အဟုတ်အမှန်ကိုမှမြင်သေးပဲနဲ့ညင်ငွေနေပြီပြောတော့လက်ခံစရာလက်ခံစရာမဟုတ်ဘူးအဲ့ဒါညင်းငွေတာလားပြင်းတာပြင်းတာအလုံးမလုံးချင်းလို့เนาะရေသာခိုးချင်းလို့တက်တာခိုးချင်းလို့ပင်မမခံချင်းလို့ပြင်းတာမျိုးညင်းငွေတာသည်ဘဝကြောင်းကိုလည်းသိဘဝထဲမှာဒုက္ခပဲရှိတယ်တ
တဏှာအကြောင်းကိုလည်းသိတယ်တဏှာထဲမှာဒုက္ခဆင်းရဲတာလည်းရှိတယ်ထပ်တလဲလေဒီယုတ်ဒီနံဒီခန္ဓာတွေဖြစ်နေရတာဒီဒုက္ခတွေသာဖြစ်နေတာမို့ကြောက်เสียကောင်းတယ်ဘာဖြစ်တော့ကြောက်เสียလည်းကောင်းတယ်မလိုချင်เสียလည်းကောင်းတယ်ခန္ဓာမှာဘုန်းကြီးတို့ပြိဿကြီးလိုချင်เสียရှိလားလူကျင်စရာမရှိဘူးတကယ်ကြည့်လို့ရှိရင်ဒီခန္ဓာလူကျင်စရာမဟုတ်ဒီဘဝလူကျင်စရာကောင်းလားလို့ပြန်ကြည့်ဘလောက်ပဲပြည့်စုံပါတယ်ပြောပြောဘလောက်ပဲချမ်းသာပါတယ်ပြောပြောဒီပြည့်စုံမှုချမ်းသာမှုတွေနဲ့အတူဘာရှိနေလဲကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေမပါဘူးလားကိုယ်ပင်ပန်းခြင်းစိတ်ပင်ပန်းခြင်းတွေမပါဘူးလားအဲ့တော့ตายစရာလားညီငွေစရာဒီတော့မှညီငွေခြင်းဟာအစင်မှန်တော့ယထာဘူတဉဏ်ပါတဲ့ညီငွေခြင်းမှအမှန်ဖြစ်မယ်ယထာဘူတဉဏ်မပါဘဲနဲ့ညီငွေတယ်ညီငွေတယ်ပြောတိုင်းဘုရင်တို့တရားရမယ်လို့မတွက်နဲ့ဒီမှာညီငွေတာဒီဘာဉဏ်ပါယထာဘူတဉဏ်ရဖို့အတွက်အောက်မှာဘာရှိရသမာဓိရှိရသမာဓိဖြစ်ဖို့အတွက်ဘာပါအဲသီလသမာဓိတွေခြေခံတဲ့ယထာဘူတဉဏ်ဘာဉဏ်ခေါ်ယထာဘူတဉဏ်သည်သီလသမာဓိတွေတွဲဆက်ပါနေတဲ့ယထာဘူတဉဏ်နဲ့ညီငွေ့ခြင်းဒီသာလေစင်မှန်တဲ့ညီငွေ့ခြင်းပါကဲအဲ့လိုညီငွေ့တာဒီပါလာပြီဆိုလို့ရှိရင်မလိုချင်တော့ဘူးမရချင်တော့ဘူးဆိုလို့ရှိရင်ဘုန်းကြီးတို့လွတ်မြောက်ဖို့ဘာဖြစ်လားနီးတယ်ပေါ့နော်ညီငွေ့ခြင်းမှမဖြစ်ဘူးဆိုလို့ရှိရင်မညာလည်းပဲမဖြစ်နိုင်ဘူးဆိုညီငွေတိညာညီငွေတိညာချွတ်တဲ့ပြန်ချွတ်တဲ့ပြန်မညာချွတ်တဲ့ရာမညာချွတ်တဲ့ရာညီငွေတိညာညီငွေတိညာချွတ်တဲ့ပြန်ချွတ်တဲ့ပြန်မညာချွတ်တဲ့ရာမညာချွတ်တဲ့ရာညီငွေတိညာညီငွေတိညာချွတ်တဲ့ပြန်မညာချွတ်တဲ့သာနေဘူးသားညာချွတ်တဲ့မယ်ဆိုရင်နေဘီသားညာမှမဖြစ်ဘူးဆိုရင်ပါညာမလားမညာဆိုတာမလာနိုင်ဘူးအခြေခံပြန်သွားတော့မညာသည်ဘယစတတိပညာပြည့်စုံခြင်းကစရမေဘယစကဲအဲ့တော့သတိပညာမှမပြည့်စုံရင်ဘာမပြည့်စုံအဆက်ကြောင့်မပြည့်စုံဘူးအဆက်ကြောင့်မပြည့်စုံရင်ဣန္ဒြေချွတ်တဲ့လာမယ်ဣန္ဒြေချွတ်တဲ့လာရင်သီလပြတ်မယ်သီလမပြည့်စုံရင်သမာဓိမဖြစ်ဘူးသမာဓိမဖြစ်ရင်ယတာဘူတဉာဏ်ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်မဖြစ်ဘူးယတာဘူတဉာဏ်မှမဖြစ်ရင်နိဗ္ဗာန်ဉာဏ်မဖြစ်ရင်မညာဆိုတာလေမဖြစ်လားဘူးကဲဒါလို့ဆိုလို့ရှိရင်ပြည့်စုံခြင်းဘက်ကပြန်ကြည့်တတိပညာပြည့်စုံရင်ဘာဖြစ်မလဲအရှက်ကြောင့်ပြည့်စုံမယ်အရှက်ကြောင့်ပြည့်စုံရင်ဣန္ဒြေစောင့်စည်းမှုပြည့်စုံလိမ့်မယ်ရှက်တဲ့သူကြောက်တဲ့သူကဣန္ဒြေစောင့်ထိန်နေနော်ခါလေးကြလို့ရှင်ဟာရှက်မရှိဘူးလို့မပြောဘူးလားပြောပါရှက်မရှိဘူးလို့တဲ့သူဆိုတဲ့သူကဘာမှကိုမစောက်စည်းတဲ့သူမထိန်သိမ့်တဲ့သူပေါ့နော်အဲအရှက်ကြောက်ကိုကင်းမဲ့လိုက်တာလို့ပြောလို့ရှင်သူ့မှာစောက်စည်းထိန်သိမ့်မှုတွေဘာမှကိုမရှိဘာမှမရှိတဲ့အတွက်ကြောင့်မို့လို့ရှက်ကြောင်မရှိရင်ဘာမရှိသီလမရှိဣန္ဒြေစောက်စည်းထိန်သိမ့်မှုမရှိဘူးရှက်ကြောင်ရှိရင်ဣန္ဒြေစောင့်စည်းထိန်သိမ်းမှုရှိမယ်။ဣန္ဒြေစောင့်စည်းထိန်သိမ်းမှုရှိတဲ့သူသည်ဘာရှိလာမယ်။ကဲဒီတော့မှသီလပြည့်စုံတယ်။သီလပြည့်စုံရင်သမာဓိပြည့်စုံမယ်။သမာဓိပြည့်စုံရင်ယထာဘူတဉာဏ်ဟုတ်တိုင်းမှန်စွာသီလလိမ့်မယ်။ဟုတ်တိုင်းမှန်စွာသီလတဲ့ပုဂ္ဂိုလ်သည်ဘာဖြစ်လာမယ်။ညီငွေလာလိမ့်မယ်เนาะညီငွေလာတယ်ဘာဖြစ်လား
ကဲညီငွေတယ်ဆိုတာခန္ဓာကိုချစ်လို့လားမုန်းလို့ကဲခန္ဓာကိုမမုန်းသေးဘူးခန္ဓာကိုခင်တွယ်နေသေးတယ်ဆိုလို့ရှိရင်တန်တရာကိုညီငွေပါဘဝဆင်းရဲမညီငွေသေးဘူးเนาะတခါတခါဘဝတွေရကျင်သေးတယ်တန်တရာတွေလေကျင်သေးတယ်အဲ့ဒါအမှန်မြင်လို့လားမမြင်လို့မြင်ပါဘူးယထဘူတညံမပါလို့ရှိရင်အလွဲတွေပဲသွားတယ်เนาะဟုတ်တိုင်းမှန်စွာမှမသိသေးဘူးဆိုလို့ရှိရင်အဟုတ်အမှန်ကိုမသိမြင်တဲ့ပုဂ္ဂိုလ်သည်လမ်းလွဲတယ်ပေါ့စဉ်းစားကြည့်လမ်းမှန်ကိုမသိတဲ့သူသည်လမ်းမဖြစ်လမ်းလွဲမှာဟုတ်တဲ့လမ်းကိုမသိတဲ့သူသည်မဟုတ်တဲ့လမ်းကိုသွားမှာဟုတ်တဲ့အလုပ်တွေကိုမလုပ်တဲ့သူတွေဘာလို့လုပ်မဟုတ်တဲ့အလုပ်လုပ်မှာမှန်တဲ့အလုပ်ကိုမလုပ်တဲ့သူတွေဘာလို့လုပ်မမှန်တဲ့အလုပ်ကိုလုပ်နေမှာပဲတရားလုပ်နေတယ်တရားကျင့်နေတယ်ဆိုလို့ရှိရင်မတရားမှုတွေဘာဖြစ်မှာကြီးမယ်ပေါ့ကဲတရားလွတ်သွားပါလေဆိုလို့ရှိရင်ဘာဝင်လာမတရားဝင်လာမှာပဲမတရားဆိုတာသူများစီမှာဖြစ်တာမဟုတ်ဘူးနော်ဘုသူမှာဖြစ်တာကိုယ်စီမှာဖြစ်တာပဲတတိပညာလွတ်သွားတာနဲ့တပြိုင်နဲ့တရားလည်းပျောက်သွားတရားပျောက်သွားအဟုတ်မှန်ကိုမသိတဲ့အတွက်ကြောင့်မို့လို့မငင်းငွေ့မငင်းငွေ့ရင်မညံမဖြစ်ဘူးမငင်းငွေ့ရင်ဘာမဖြစ်ကဲမညံဖြစ်ဖို့အတွက်ဘာညံလို့ငင်းငွေ့တဲ့ညံပါညာကဲညင်းငွေတဲ့ညာဗမာလိုပြောညင်းငွေတာပေါ့နော်စာလုပ်ပြီးလို့သုံးရင်တော့နေဘိဒာညာပါညာကဲနေဘိန္ဒာဆိုတာ ਨੇ တူတူပဲကဲနေဘိန္ဒာတော်ရတော့နေဘိန္ဒာကြောင်းလို့ကြားဘူးလိမ့်မယ်နေဘိန္ဒာဆိုတာဘာဖြစ်တာကဲအဲ့နေဘိန္ဒာတော်ရတော့နေဘိန္ဒာကြောင်းလို့ဆိုတာဘသူနေတဲ့နေရာညင်းငွေတဲ့သူတွေနေတဲ့နေရာဆိုတဲ့အတိတ်ပဲဘာဝင်ညင်းငွေခန္ဓာကိုညင်းငွေတဲ့ဘဝကိုညင်းငွေတဲ့တန်တရာကိုညင်းငွေနော်မှတ်ထားနော်ညင်းငွေတာနဲ့ပြင်းတာနဲ့တူတာပြင်းတာအလုံးမလုံးချင်တာညင်းငွေတဲ့ပုဂ္ဂိုလ်ကပို့ပြီးတော့ကိုအလုံးလုံးတယ်ဟုတ်ပြီလားကဲပြင်းတယ်ခန္ဓာကညင်းငွေပါတယ်ဆိုပြီးတော့ကုသိုလ်လုံးမှမလုတ်တဲ့သူကညင်းငွေတာဟုတ်ရဲ့လားဟုတ်ပါဘူးဗျာ။ဘာဖြစ်တာ?တော့တကယ်ညင်းငွေတဲ့သူသည်ကုသိုလ်လုတ်ကိုပို့ပြီးတော့ဟာမှလုတ်သေး။ညင်းငွေတဲ့အတွက်ကြောင့်မို့လို့မလိုချင်တဲ့အတွက်ကြောင့်မို့လို့ကိုလွတ်ရလွတ်ကြောင်းလမ်းကြောင်းကိုမရှာအောင်လား။မရှာပါဘူး။တဲ့သန္ဓေဝဆင်းရဲကလွတ်မြောက်ရလွတ်မြောက်ကြောင်းနီးကောင်းလမ်းကောင်းနေရဖို့အတွက်စိတ်တည်ငြိမ်ဖို့သီလရှိဖို့မကြိုးစားအောင်လားကြိုးစားပါဘူးကဲညီငွေသူကကြိုးစားတယ်ပြင်းတဲ့သူကမကြိုးစားအောင်ခဏခဏဘယ်လိုကြားရအာတပည့်တော်တို့ကလူပေါင်းသူလောကကြီးညီငွေပါပြီဒါဒီခန္ဓာကြီးညီငွေပါပြီဆိုပြီးတော့ဘာမှမလုပ်ဘဲနဲ့နေတဲ့သူတွေမရှိဘူးလားမရှိပါဘူးအဲ့ဒါငင်းငွေတာလားပြင်းတာပြင်းပါဘူးเนาะခါလေးကြရင်ပြင်းကြီးချင်းကိုဗာထင်တော့ငင်းငွေချင်းလို့ထင်ငင်းငွေတကယ်သာအမှန်တကယ်ငင်းငွေပြီဆိုလို့ရှိရင်ဗာရဖို့ပဲရှိတော့မညံရဖို့ပဲရှိတော့ငင်းငွေတဲ့နေပိတာညံရဲ့အထက်မှာဗာညံရှိမညံရခံဒီပုဂ္ဂိုလ်မညံရတယ်ဆိုတာတကယ်ပြောမယ်ဆိုလို့ရှိရင်မညံဖုန်ညံဆိုတာဒီတန်တရာရဲ့ဟုတ်ပဲကမ်းမယ်နော်သန္တရာရဲ့ဟိုဘက်ကမ်းကိုသွားမဲ့သူဒီဘက်ကမ်းကိုညှိတွေနေလို့ရလားမရပါဘူးခင်မင်နေလို့ရမရပါဘူးအဲ့ဒီမှာပဲနေကျင်သေးတယ်ဒီနေရာမှာပဲပျော်နေပါတယ်ဆိုတဲ့သူကဟိုဘက်ရောက်လားမရပါဘူးအေးဟိုဘက်ရောက်ဖို့ဆိုလို့ရှိရင်ဒီဘက်ကနေတဲ့နေရာကိုဘာဖြစ်လားညှိငွေလားစွန့်ခွာခြင်းနဲ့စိတ်ဖြစ်လာမယ်ညင်းငွေတယ်ဆိုတာအမှန်တကယ်ပြောရင်စွန့်ခွာခြင်းစိတ်ပဲဘလို့စိတ်မျိုးစွန့်ခွာခြင်းစိတ်ကဲစွန့်ခွာခြင်းတဲ့စိတ်เนาะစွန့်ခွာခြင်းတဲ့စိတ်ဒီ
တက်မဲ့စိတ်နှစ်သက်စိတ်ရဲ့ဆန့်ကျင်ဘက်ဟုတ်ပြီလားတက်မဲ့နေသေးတယ်နှစ်သက်နေသေးတယ်မစွန့်နိုင်သေးဘူးဆိုလို့ရှိရင်ညီငွေတဲ့ညံပေါ်ပါကိုယ့်ကိုပြန်ကြည့်တခါလေကြိုက်ငါတို့တကယ်ညီငွေတာဟုတ်သလားတကယ်ညီငွေတယ်ဆိုလို့ရှိရင်အခုလက်ရှိရှိနေတဲ့အနေအထားလက်ရှိရှိတဲ့ပိုင်ဆိုင်မှုလက်ရှိဘဝလက်ရှိခန္ဓာမလုံနိုင်ရခက်တကယ်စွန့်နိုင်တော့မှညင်းွေတယ်လို့ပြောပေါ့ဟုတ်ပြီလားယောဂီတွေကတကယ်စွန့်နိုင်ပြီလားစွန့်နိုင်သေးဘူးအဲ့တော့မညင်းွေသေးဘူးเนาะညင်းွေသေးဘူးဆိုတော့ဘလို့ဖြစ်နေတာပြင်းနေတာပဲရှိသေးเนาะပြင်းတာပဲရှိသေးခက်ဒီခန္ဓာမလုတ်ချင်တော့အလုတ်မလုတ်ချင်တော့တာကိုညင်းွေတယ်လို့ထင်လာတာစွန့်ညင်တာမှမဟုတ်တာသူကတတသက်သာနေရမယ်စိတ်တိုင်းညနေရမယ်ပြည့်ပြည့်စုံစုံနေရမယ်ဆိုလို့ရှိရင်စွန့်ညင်လားအေးအဲ့ဒါညင်းငွေတာမဟုတ်ဘူးညင်းငွေခြင်းသည်တတသက်သာနေရလည်းပဲမလိုချင်တော့ဟုတ်ပြီလားစိတ်တိုင်းညနေရလည်းပဲမလိုချင်တော့ဒီမှာဖခင်လောင်းတောထွက်သွားတယ်ညင်းငွေသွားတယ်နန်းတော်မှာနေရတာဘာဖြစ်သွားညင်းငွေသွားတယ်တကယ်ညင်းငွေသွားတဲ့အခါမှာအမတန်ချစ်စရာကောင်းတဲ့ဇနီးသားစီးစိမ်ပျော်သေးလားမပျော်တော့အကုန်လုံးမလုပ်သွားဆွန့်သွားတယ်နော်အဲ့လိုဆွန့်နိုင်တာမျိုးကိုမှညင်းငွေတဲ့ညံဘုရားနိဗ္ဗိတညံကိုတချို့ကပေါ့ပေါ့တန်တန်လေးယူဆလွန်လို့ထပ်ထပ်ပြောပြောနေတာထပ်ထပ်ရှင်းပြနေတာနိဗ္ဗိတညံသည်သိအစ်စ်မြင့်နေတုံးတန်ညံမျိုးဟုတ်လားနိဗ္ဗိတညံပြီးရင်ဘာညံလားမဲ့ညံပဲရှိညင်းငွေ့ပြီးရင်မဲ့ပဲဒါတော့မလိုချင်တော့ပါဘူးဒီဘဝဒီခန္ဓာဒီနေသားကိုစွန့်ဖို့အစဉ်သင့်ဖြစ်လာပြီဆိုလို့ရှိရင်ဟိုဘက်ကကူးเสียရောက်เสียမြင်ပြီပေါ့နော်ဒါမမြင်သေးပဲနဲ့လည်းပဲဘုန်းကြီးတို့ပရိသတ်ကစွန့်နိုင်ပါစဉ်းစားကြည့်ဟိုဘက်ကန်းဆိုတဲ့မဲ့ညံမှမပေါ်သေးပဲနဲ့ဒီဘက်ကန်းကိုမလွတ်နိုင်ဘူးเนาะကဲလွတ်နိုင်တယ်ဆိုတာဒီဘက်ကန်းနဲ့ဟိုဘက်ကန်းရှင်ကြည့်ရင်ဘယ်ဘက်ကသာလို့ဟိုဘက်ကသာလို့ဒီဘက်လောကတန်ត្រာသည်ဒုက္ခများတယ်ဟိုဘက်ကမဲ့ညံဖုန်ညံအရိယာတို့ရဲ့နေမြေသည်ဒုက္ခငြိမ်းတယ်ဘယ်ဘက်ကသာဟိုဘက်ကသာလို့ဒီဘက်ကန်းကိုမလုံနိုင်စွန့်နိုင်တော့ပျော်သေးလားမပျော်တော့ဘူးမပျော်တော့တာကိုညင်းငွေတယ်လို့ခေါ်တာနော်ကဲအရင်လူတွေနဲ့မတည့်လို့မပျော်တော့တာကိုညင်းငွေတယ်လို့ခေါ်မလားဟုတ်ဘူးနော်မိသားစုအဆင်မပြေလို့ညင်းငွေတာကိုမပျော်တာကိုနှိပ်ပြသာလို့ပြောမလားမဟုတ်ဘူးနော်မပျော်တော့ဘူးဆိုတာဒီဟိုဘက်ကန်းကအဘိသဗောင်းများစွာပါလွန်တဲ့ဒုက္ခဆင်းရဲငြိမ့်တဲ့နေရာဒီဘက်ကန်းကဒုက္ခဆင်းရဲတွေများတဲ့နေရာလို့တည်တည်ချာချာကိုသိတဲ့ယထာဘုဒ္ဓညာပညာအေးအဲ့ဒါလေးပါရမယ်နော်ဒီရင်းခွင့်ခြင်းမှာအဟုတ်အမှန်ကိုသိခြင်းပါတယ်အဟုတ်မှန်ကိုသိတဲ့ယထာဘုဒ္ဓညာပါမယထာဘုဒ္ဓညာအခြေခံပြီးတော့ညင်းငွေခြင်းကမှဘယ်ကိုပို့မဲ့ညာကိုပို့တယ်တဲ့ယထာဘုဒ္ဓညာချွတ်တဲ့ရင်နိဗ္ဗိဒညာချွတ်တဲ့မဲ့နိဗ္ဗိဒညာချွတ်တဲ့ရင်ဘာညာချွတ်မဲ့မဲ့ညာချွတ်မဲ့ဆိုမဲ့ညာချွတ်တဲ့လွန်မြောက်တဲ့မြင်တဲ့ညာချွတ်တာမဲ့ညာချွတ်တဲ့လွန်မြောက်တဲ့မြင်တဲ့ညာချွတ်တာမဲ့ညာချွတ်တဲ့လွန်မြောက်တဲ့မြင်တဲ့ညာချွတ်တာဝိမု ക്തി ညာနာတတနာလွန်မြောက်ခြင်းကိုမြင်တဲ့ညာလွန်မြောက်သွားပြီလွတ်မြောက်တာကိုမြင်တဲ့ညာမဲ့ညာမဲ့ညာပြီးရင်လွတ်မြောက်ပြီ
လွမြောက်မှုကိုမြင်တဲ့ဉာဏ်မဉာဏ်မရှိဘဲနဲ့ဖြစ်မှာမဉာဏ်ကိုခြေခံပြီးတော့မှနော်ခုပကံကိုရောက်တယ်ကဲတို့ဆိုလို့ရှိရင်မဉာဏ်သည်ကြားမှာခုပကံကိုကူးစရာနားစရာပေါ့တခါတလေကြားလို့ရှိရင်ဘုန်းကြီးတို့ချောင်းလေးတစ်ခုကူးတဲ့အခါမှာဒီပကံနဲ့ခုပကံကိုတခါတည်းလှမ်းခုန်ကူးလို့မရအဲ့တော့ကြားမှာတစ်ချက်လေးထောက်เสียခုံเสียခိုเสียလေးမကြည့်ရအောင်လားအဲ့လိုပဲဒီဘက်ကန်းကတန်တရားဟိုဘက်ကန်းကနိဗ္ဗာန်ကြားမှာဘာနဲ့ခံပြီးတော့ကူသွားမဉ္ဉံမဉ္ဉံမပို့ပဲနဲ့နိဗ္ဗာန်ရောက်လားကဲသူ့ပုံမနှင်းသွားပဲနဲ့နိဗ္ဗာန်ရောက်လားမမိဘူးနော်ဒီဘက်ကန်းကနေဟိုဘက်ကန်းကိုဘုန်းကြီးတို့တခါတည်းသွားလို့မရထောက်ရမိရလိုတယ်ပေါ့တစ်ချက်လေးထောက်ပြီးတော့ခုံကူးသွားတယ်သူတို့နော်ကဲတလန်းနဲ့နဲ့မရတဲ့ခါကျတော့ဘုန်းကြီးတို့အလန်းလန်းအစင်စင်သွားတယ်ပေါ့မဉ္ဉံသောတပတ္တိမဉ္ဉံတက္ကတဂါမိမဉ္ဉံအနာဂါမိဉ္ဉံရတ္တမဉ္ဉံဘယ်နှလန်းကဲလေးလန်းလန်းပြီးတော့မှဟိုဘက်ကန်းကိုရောက်တယ်ထောက်ထောက်ထောက်ပြီးတော့ခုံခုံပြီးတော့နားပြီးတော့မှဟိုဘက်ကိုသွားလို့ရတယ်သူမပါဘဲနဲ့လွမြောက်မှုကိုမြင်တဲ့ဉာဏ်ပေါ်ပါပေါ်ပါဘုရားကဲအဲ့တော့လွမြောက်မှုသည်ဘယ်ဟာစသတိပညာပြည့်စုံခြင်းကစမယ်ဘယ်ဟာစသတိပညာကဲယောဂီတွေမှာအတိတ်ကအရေးကြီးတာသည်မဉဏ်ဖွဉဏ်ရဖို့နိဗ္ဗာန်ရောက်ဖို့ဆိုတာထက်ကိုလုံးရမယ်သတိနဲ့ပညာပါနဲ့ပါအဲ့ဒီပြည့်စုံခြင်းကမလိုဘူးလားတတိပညာပြည့်စုံခြင်းနေရှိမှသာလျင်ပါရှိမယ်ရှက်ကြောင်ရှိမယ်ရှက်ကြောင်ရှိမှဣန္ဒြေစောင့်စည်းထိမ့်သိမ့်မှုတွေရှိလာလိမ့်မယ်ဣန္ဒြေစောင့်စည်းထိမ့်သိမ့်မှုရှိမှသာလျင်သီလရှိမယ်သီလရှိမှသမာဓိရှိမှယထာဘူတဉာဏ်ဖြစ်မယ်ယထာဘူတဉာဏ်ဖြစ်မှညီငွေတဲ့နိဗ္ဗိတဉာဏ်ဖြစ်မယ်နိဗ္ဗိတဉာဏ်ဖြစ်မှမဉ္ဇဉ်ဖြစ်မှသာလေလွမြောက်မှုကိုမြင်တဲ့ဝိမုတ်တိဉာဏတတနာဉာဏ်ထိကိုရောက်လိမ့်မယ်ကဲသွားမယ်လမ်းစဉ်သွားမယ်လမ်းကြောင်းကိုသွားမယ်မြေပုံဘိညာပရိသတ်မြင်ပြီပေါ့နော်ကဲဘုရင်နဲ့မနေ့ပြန်ကြရင်သွားမယ်လမ်းကြောင်းရှိတယ်နပြေမလက်စော်ကြီးပေါ့6နိုင်လေးထွက်မယ်ဆိုတော့တရား4နိုင်လောက်တော့သွား6ကို5ရက်5ရက်ဆိုတာဖိတ်နေပြန်ရောက်ပါမယ်5ရက်တော့အပြေးသွားတော့မဟုတ်ဘူးပေါ့6ကဘုန်းတော်ကြီးတပါဘုန်းကြီးတရားသိက္ခွေတွေနဲ့သူတို့မြို့မှာတရားမှတ်တာတစ်နှစ်လောက်ရှိပြီတဲ့ယောဂီတွေတော်များပါလေတဲ့ဒီဝါတွင်လည်းတဝါတွင်လုံးတရားသိခွေတွေနဲ့ပဲစုပေါင်းပြီးတော့တရားမှတ်နေရတာဆရာတော်ကိုယ်တိုင်ကြွားရောက်ပြီးတော့နိပီလံပြပြုပေးနိုင်တော့ကောင်းပါပါဗျာလို့လမ်းလျှောက်တယ်လမ်းပင့်တယ်ပေါ့ဒီ6မြို့သာသနာ့ပိမာမှာသူတို့စုတရားထိုင်တယ်အဲ့တော့ဘုန်းကြီးကလည်းသူတို့အတွက်ငဲ့ပြီးတော့ပေါ့နှစ်ပြင်းနှစ်ပြင်း16ရက်16 19 18 19ပေါ့နော်20နှစ်နဲ့ပြန်လာတယ်ဒီမှာလေးညဘုန်းကြီးစာကြဘုန်းကြီးလေးပါတညတပါးခေါ်ပါလိမ့်မယ်ဒီညနေခေါ်ပြီးတော့ပြောလာတယ်အမစွမ်းကိုခေါ်လိုက်စမ်းပါလို့အကုန်လုံးကျွတ်သွားအောင်နော်တညတပါးတပါးမှမကျွတ်ရင်တော့ဗတ်တရားလောက်နဲ့ဝိုင်းချော့ရမယ်ဘုန်းဖြစ်ဟုတ်လားအဲ့တို့တည့်ကြခေါ်လိမ့်မယ်20ရက်နေ့ညနေလောက်တော့ဘုန်းကြီးပြန်ရောက်ပါနော်အာဘုန်းကြီးမရှိလဲရှိတယ်လို့ပဲစီးနဲ့ကန်းနဲ့ကိုလောရမယ်တာဝန်ကိုကျင့်ရမယ်တရားစောက်စည်းထင်းတရားမယ်စီကန်းနေလိုက်နာကျင့်သုံးပြီးတော့ကျင့်ကြံဖို့အထူးတတိပေးပါလေတတိရှိမှပညာရှိမှဖြစ်မယ်ကဲဘုန်းကြီးမရှိလို့ဆိုပြီးတော့ယောတိယောရဲနဲ့နေဖို့တော့မစင်စားနဲ့နော်ခောပကတိတခါလဲမှားတာစီးရင်မှတ်ထားခိုင်းကိုယ်တော်လေးပါးနဲ့လဲခေါ်လာခိုင်းမယ်ဆိုတော့
ယောဂီတွေတလောက်ဆိုလို့ရှိရင်တော့မလှုပ်ရတော့ပါဟုတ်လားကဲကုသိုလ်ကောင်းမှုစုစုကိုတူတကွရစ်ဆက်သုံးချမြတ်တမ်းပြီးဝေချရအောင်